Punctuation အတွက်နောက်ထပ် sample question မေးခွန်းတစ်ပုဒ်ကြည့်ရအောင် Number 2. He said, "No, it didn't. It rained 2 days ago." He said, "No, it didn't. It rained 2 days ago." Punctuate ကိုဖြေတဲ့အခါပြောရဲဆိုတဲ့ verb to ရှာ punctuate ကိုဖြေတဲ့အခါပြောရဲဆိုတဲ့ verb to ရှာပြောရဲလို့အဓိပ္ပာယ်ရတဲ့ verb လည်းဖြစ်မယ် verb to လည်းဖြစ်မယ်စလုံးက SAID said verb to လို့သတ်မှတ်တယ် underline တားပေးတယ်ပြောသူနာသူရှာပြောသူနာသူရှာပြောသူကတယောက်တည်းပါတယ် he တခုတည်းတွေ့တယ်နာသူအဖြစ်နဲ့မတွေ့ရဘူးhe ကိုပြောသူအဖြစ်နဲ့ underline တားပေးတယ်ဒါဆို underline တားပေးတာနှစ်ခုရှိမယ် he ဆိုတဲ့ပြောသူရဲ့ said ဆိုတဲ့ verb to ရဲ့ဒါဆိုဒီကျန်တာတွေရှိမယ် underline မတားဘဲနဲ့ကျန်တာတွေဒီမှာတော့ dotted line နဲ့တွန့်ကွင်းလေးနဲ့ပြထားတာ underline တားတာတော့မဟုတ်ဘူးတွန့်ကွင်းလေးနဲ့ပြထားတဲ့အစုတည် No, it didn't. It rained 2 days ago. အဲ့ဒီကျန်တာတွေကပြောစကားဖြစ်တယ်ကျန်တာတွေကပြောစကားအထဲမှာထားကျန်တာတွေကပြောစကားအထဲမှာထားအထဲမှာဆိုတာ open inverted comma နဲ့ close inverted comma ကြားထဲမှာထည့်ပေးရမယ်ဒီနေရာမှာ open inverted comma ဖွင့်ရမယ်ဒီနေရာမှာ close inverted comma ပိတ်ရမယ်ထိပ်စီးနာမည်အိုင်တို့ဟာကြီးကိုကြီးရမှာထိပ်စီးနာမည်အိုင်တို့ဟာကြီးကိုကြီးရမှာထိပ်စီးနာမည်အိုင်တို့ဟာကြီးကိုကြီးရမှာစာကြောင်းတစ်ကြောင်းရဲ့အစထိပ်စီးကြီးရမယ်ကိုယ်ပိုင်နာမည်မှန်သမျှအကြီးနဲ့စရမယ်အိုင်ဆိုတဲ့စကားလုံးတွေ့ရင်အကြီးနဲ့စရမယ်အဲ့တော့ဒီနေရာမှာထိပ်စီးစာကြောင်းရဲ့ထိပ်စီးဖြစ်တဲ့ he မှာပါတဲ့ h ကို capital letter အကြီးနဲ့စပြီးတယ်အဲ့ဒါပြီးတော့ရင်စကားနောက်ဘက်ကမစခင်မှာအပြင်ထုတ်တဲ့နှစ်ခုအခုတော့ underline ဖြုတ်လိုက်ပြီးခုနကအပြင်ထုတ်ထားမဲ့နှစ်ခုနောက်မှာ comma ကုတ်ပေးရမယ်ကုတ်ပြီးမှဖွင့်ရတယ်ကုတ်ပြီးမှဖွင့်ရတယ်ကုတ်ပြီးမှဖွင့်ရတယ် comma အရင်ကုတ်ရမယ်ကုတ်ပြီးမှ open inverted comma ဖွင့်ရမယ်အဲ့လို open ဖွင့်လိုက်တာ ਨੇ နောက်ကစကားရဲ့စလုံးဟာအမြဲတမ်းအကြီးနဲ့စရတယ် open ဖွင့်ပြအကြီးနဲ့စopen ဖွင့်ပြအကြီးနဲ့စ open ဖွင့်ပြအကြီးနဲ့စဒါမှမဟုတ် no မှာပါတဲ့ n ကို capital letter နဲ့ရေးရတယ် no it didn't နောက်မှကြံသေးတယ် an open inverted comma မျက်တောင်အဖွင့်နဲ့ a close inverted comma မျက်တောင်အပိတ်အထဲမှာစကားဖြစ်ထားမယ်စာသားဖြစ်တဲ့ no it didn't It rained 2 days ago ဆိုတဲ့စကားကိုဘာသာပြန်ကြည့်ဖို့ဒါမှမဟုတ်ရင်နှစ်ပိုင်းခွဲကြည့်ဖို့လိုတယ်အဲ့တော့လေကြားဘူးနားဝနဲ့ကလေးတော်များခွဲနိုင်ကြပါလိမ့်မယ် No it didn't It rained 2 days ago No it didn't It rained 2 days ago အဲ့လိုခွဲဖတ်ပြရမယ်တစ်ဆက်တည်း No it didn't It rained 2 days ago ဆိုရိုးရိုးတန်းတန်းဖတ်လို့နားလည်မှာမဟုတ်ဘူးသူ့စကားတိုင်းသူ့ပုံစံလေးနဲ့ဖတ်ပြင်ပို့နားလည်မယ် No it didn't ဆိုတာကဟင်အင်းမဟုတ်ခဲ့ပါဘူးဟင်အင်းမဟုတ်ခဲ့ပါဘူး It rained 2 days ago ဆိုတာကလွန်ခဲ့တဲ့နှစ်ကမိုးရွာခဲ့တာပေါ့တခြားလူပြောလိုက်တဲ့စကားကိုမဟုတ်ဘူးဟင်မဟုတ်ဘူးနင်ပြောတာမဟုတ်ဘူးနင်ကမိုးမရွာဘူးပြောနေလွန်ခဲ့တဲ့နှစ်ကမိုးရွာခဲ့တာပေါ့ဆိုတဲ့ပုံစံမျိုးပြောတာဖြစ်တယ်ဒါမှမဟုတ်ဒီမှာစကားတစ်ခွန်းဒီမှာစကားတစ်ခွန်းစကားနှစ်ခွန်းအဖြစ်နဲ့သီးသန့်ရပ်တည်နိုင်တာကိုတွေ့ရတယ် No it didn't ကစကားတစ်ခွန်း It rained 2 days ago ဆိုတာစကားတစ်ခွန်းဒါကြောင့်သီးသန့်ရပ်တည်ရတဲ့စကားနှစ်ခွန်းရဲ့ကြားမှာ full stop ဒီနေရာမှာ full stop ကလွယ်လို့ဘာမှထည့်လို့မရဘူး comma လည်းမထည့်ရဘူးထည့်ရင်မှားပါတယ် conjunction လို့ခေါ်တဲ့ and တွင်တော့ and ရှေ့မှာ comma so တွင်တော့ so ရှေ့မှာ comma ဒါမျိုးတွေအလဲကောင်မှာ
စကားရဲ့အလယ်ကောင်မှာတွေ့ရင်အဲ့ဒီလိုဆက်ပေးရတယ်ရှိတယ်ဒါကြောင့်အခုရှင်းပြီးသမျှကိုရေးရင်အောက်ပါတိုင်းရမယ် he said H ကို capital letter နဲ့ရေးတယ် set နောက်မှာ comma ကုတ်တယ်ကုတ်ပြီးမှဖွင့်ရတယ် open ဖွင့်မြအကြီးနဲ့စ now it didn't full stop ချလိုက်တယ် full stop ချတဲ့အတွက်ကြောင့်နောက်စာကြောင်းတွေတီးတန့်ရပ်တည်တဲ့လွတ်လပ်တဲ့စာကြောင်းဖြစ်တဲ့ capital letter နဲ့စပေးရတယ်ဒါအောင် it မှာ I ကို capital letter နဲ့စတယ် full stop နောက်ကအကြီးနဲ့စ full stop နောက်ကအကြီးနဲ့စ full stop နောက်ကအကြီးနဲ့စ it rained 2 days ago အဲ့ဒီရပြီဒီနေရာမှာပြုပြင်စရာရှိတယ်ဒီနေရာမှာပြုပြင်စရာရှိတယ်ဒီနောက်ဆုံးမှာပြုပြင်စရာရှိတယ်ဆက်ကြည့်မယ်အဲ့တော့ he said comma open inverted comma no capital letter နဲ့ရေးတယ် no ပြင် comma လေးကုတ်လိုက်တာတွေ့တယ် yes တွေ no တွေဟာအဲ့လို comma ကုတ်ပေးရတာရှိတယ်အဲ့တော့ comma တွေကိုဘယ်လိုကုတ်တယ်လဲဆိုတာသိဖို့အတွက် here ဆိုတာထိပ်ဆုံးကစလာလို့ရှိရင် comma ကုတ်ပေးရမယ်ဒီထိပ်ဆုံးမှာ o ဆိုတာလေးတွေ့ရင် comma ကုတ်ရတယ် exclamation မဟုတ်ဘူး comma r ဆိုရင်လည်း comma ကုတ်ပေးရတယ် while ကောင်းပြီဆိုတာမျိုးတွေ့ရင်လည်း comma ကုတ်ပေးရတယ် yes ဆိုတဲ့စာလုံးထိပ်ဆုံးမှာတွေ့ရင် comma ကုတ်ရမယ် no ဆိုတဲ့စာလုံးထိပ်ဆုံးမှာတွေ့ရင် comma ကုတ်ရမယ် yes ကတော့ဟုတ်တယ်လို့အဓိပ္ပာယ်ရပြီးတော့ no ကတော့မဟုတ်ဘူးလို့အဓိပ္ပာယ်ရတာနောက်နာမည်တစ်ခုခေါ်လိုက်မယ်ဆိုရင်အဲ့နာမည်ရှေ့မှာတော့၎င်းနောက်မှာတော့၎င်း comma ကုတ်ပေးရတယ်ဒီထိပ်ဆုံးမှာနာမည်ကိုထားရင်အဲ့ဒီနာမည်နောက်မှာ comma ကုတ်ပေးရတယ်နာမည်ကိုနောက်ဆုံးမှာထားလို့ရှိရင်အဲ့နာမည်ရဲ့ရှေ့မှာ comma ကုတ်ပေးရတယ်ဒါတော့နောက်မှာနာမည်ခေါ်လိုက်လို့ရှိရင်အဲ့နာမည်ရဲ့ရှေ့မှာ comma ကုတ်ပေးရတယ်နောက် please ဆိုတဲ့စာလုံးလေးပြောပြီးရင်လည်း comma ကုတ်ပေးရတယ်ဒါလွယ်လွယ်ကူမှတ်မယ်ဆိုရင် comma ကိုဘယ်လိုကုတ် here ရရင်ကုတ် o တွေ့ရင်ကုတ် r လည်းကုတ် well တွေ့ရင်လည်းနာနာကုတ် yes ဆက်ပြီးကုတ် no လည်းကုတ်ဟုတ်ဟုတ်မဟုတ်ဟုတ်ကုတ်တာကုတ်နာမည်ခွင်ရှင်းနောက်ကုတ်ရှေ့ခွင်နောက်မှာကုတ်နောက်ကခွင်ရှင်းမှာကုတ် please ပြောပြီးလဲကုတ်တာကုတ် here ဆိုရတာပေါ့ရရင်ကုတ် o တွေ့ရင်ကုတ်တဲ့အရင်တော့မကုတ်နဲ့ r လည်းကုတ်အားနေလည်းကုတ် while တွေ့ရင်လည်းနာနာကုတ်နေ့စဉ်ရက်ဆက်ပြီးတော့ကုတ်အဲ့ရ no လည်းကုတ်ပြန်စမယ် comma တွေကိုဘယ်လိုကုတ် here ရရင်ကုတ် o တွေ့ရင်ကုတ် r လည်းကုတ် well တွေ့ရင်လည်းနာနာကုတ်ရက်ဆက်ပြီးကုတ် no လည်းကုတ်ဟုတ်ဟုတ်မဟုတ်ကုတ်တာကုတ်နာမည်ခွင်ရှင်းနောက်ကုတ်ရှေ့ခွင်နောက်မှာကုတ်နောက်ကခွင်ရှင်းမှာကုတ် please ပြောပြီးလည်းကုတ်တာကုတ် comma တွေကိုဘယ်လိုကုတ် here ရရင်ကုတ် o တွေ့ရင်ကုတ် r လည်းကုတ် well တွေ့ရင်လည်းနာနာကုတ်ရက်ဆက်ပြီးကုတ် no လည်းကုတ်ဟုတ်ဟုတ်မဟုတ်ကုတ်တာကုတ်နာမည်ခွင်ရှင်းနောက်ကုတ်ရှေ့ခွင်နောက်မှာကုတ်နောက်ကခွင်ရှင်းမှာကုတ် please ပြောပြီးလည်းကုတ်တာကုတ်comma ကုတ်မယ်နေလေတည်သွားပြီအဲ့ဒီမှာ didn't ဆိုတာတွေ့တယ် didn't ဆိုတာ did နဲ့ not နဲ့တွဲထားတာတွဲထားရင် apostrophe ထက် didn apostrophe d didn't ဆိုတာ did နဲ့ not နဲ့တွဲထားတာတွဲထားရင် apostrophe ထက် didn apostrophe t didn't ဆိုဒီအပိုင်းလေးထိရလာပြီနောက်ဖက်မှာနောက်ဆုံးမှာနည်းနည်းကြံတယ်အဲ့ဒီအပိုင်းလေးဆက်ပြီးတော့ပြောပါမယ်အဲ့နောက်ဆုံးမှာကျတော့ဒီ it rained 2 days ago ဆိုတာက it ဆိုတဲ့ subject ရဲ့ rained ဆိုတဲ့ verb ရဲ့ subject တွေ verb တွေနဲ့စတဲ့အတွက်ကြောင့်ရိုးရိုး sentence လို့ခေါ်တယ်အဲ့ရိုးရိုးဝတ်ကြလေးတွေမှာအဆုံးသက်က full stop ပဲဖြစ်ရမယ်သူ့နောက်မှာဘာစာသားမှမရှိတဲ့ကြောင့် full stop အဲ့တော့ full stop ကိုအရင်ချပြီးမှပိတ်တဲ့သင်္ကေတ close inverted comma ခွာပြီးတော့နောက်ကနေပိတ်ရမယ်အဲ့ကြောင့်ပိတ်တာကြီးကိုခွာထားလို့ပြောတာရှေ့က open inverted comma ဖွင့်တာဒါလေးကပိတ်တာဖွင့်တာပိတ်တာပိတ်တာလို့လွယ်လွယ်ကူမှတ်လိုက်တာပိတ်တာကြီးကိုခွာထားအထဲမှာသင်္ကေတပေါ်နဲ့အောက်နဲ့မထက်ရ full stop အပြင်မရောက်ရပိတ်တဲ့သင်္ကေတနဲ့ full stop နဲ့အပေါ်အောက်တက်ထပ်နေလို့မရဘူး full stop က close inverted comma အပြင်ဘက်ကို
ရောက်နေလို့မရဘူး full stop ကအရင်လာပြီးမှ close inverted comma ကနောက်ကလာမှာဖြစ်တယ်တနည်းအားဖြင့်စကားထဲမှာ full stop ကအထဲမှာပဲရှိရမှာဖြစ်တယ်ဒါကြောင့်ပိတ်တာကြီးကိုခွာထားအထဲမှာသင်္ကေတပေါ်နဲ့အောက်နဲ့မထိုက်ရ full stop အပြင်မရောက်ရပိတ်တာဆိုတာက a close inverted comma ဒီအပေါ်ကအပိတ် comma လေးနှစ်ခုကိုဆိုလိုတယ်ဒါလေးနဲ့ပိတ်တာကိုဆိုလိုတယ် a close inverted comma နဲ့ full stop ကအပေါ်အောက်တဒန်းနဲ့အခုလိုထပ်နေလို့မရဘူး full stop က a close inverted comma ရဲ့ဒီ close inverted comma အပြင်ဘက်ကိုရောက်နေလို့မရဘူးအဲဒါကြောင့်မှန်ကန်တဲ့အဖြေဟာ he said capital H comma open inverted comma no capital N comma it didn't D-I-D-N apostrophe T didn't full stop now sa down capital I it rained 2 days ago full stop then ခွာပြီးမှ close inverted comma ဖြစ်လာပါတယ်